အားလုံးပဲမင်္ဂလာပါ Micro Shop YouTube Channel ကနေပြီးပြန်လည်ကြိုဆိုလိုက်ပါတယ်ဒီနေ့မှာတော့ခေါင်းလောင်းထိုးနီးလေးကိုထုတ်ပြပေးမှာဖြစ်ပါတယ်မနေ့ကတုန်းကတော့နှချောင်းထိုးအရောင်ဆက်ထိုးနီးလေးကိုထုတ်ပြပေးခဲ့တာဖြစ်ပါတယ်ဒီထိုးနီးလေးမှာ SI 2.5 ရဲ့ဒီ Micotton ဒီအရောင်ရဲ့ Micotton အရောင်လေးရဲ့နဲ့သုံးမှာဖြစ်ပါတယ်အရင်ဆုံးမချစ်ရင်လေးအရင်လောက်ပါမယ်ဒီမချစ်ရင်ထဲမှာတိုင်တူ6ခါထိုးပါမယ်ဖုံးမီတစ်ခုထိုးမယ်ဖုံးမီတစ်ခုထိုးပြီးတော့ရင်ဒီမချစ်ရင်ထဲမှာတိုင်တူ6တိုင်ထိုးပါမယ်တစ်တိုင်ထပ်တိုင်းထိုးပြီးသွားရင်ဒီအစာလေးကိုဆွဲလိုက်ပါမယ်နော်ဒီဟာကို round 1လို့မှတ်ရပါမယ်ခုနကတော့ဖုံးမီးတစ်ခုထိုးထားတဲ့နေရာမှာပုံနာဖုံးမီးတစ်ခုထိုးထားတဲ့နေရာမှာရှက်ကော်လေးတစ်ခုထိုးမယ်ရှက်ကော်လေးတစ်ခုထိုးပြီးတော့ဆက်လိုက်ပါမယ်နော်ဒါဆိုရင်ဒီဥစားက round 1ပါပြီးရင် round 2ထိုးပါမယ် round 2ကတဘောက်ကိုတိုင်တူနှစ်တိုင်စီထိုးပါမယ်เนาะတိုင်တူပွားသွားတာပါဒီတစ်ပေါက်ကို sorry ဒီမှာဖုံးမီးတစ်ခုထိုးမယ်ပြီးရင်တိုင်တူတိုင်အဲ့အပေါက်ထဲမှာပဲအဲ့အပေါက်ထဲမှာပဲတိုင်တူနောက်တိုင်ထိုးပါမယ်ဒီနောက်ထပ်အပေါက်မှာလည်းတိုင်တူနှစ်တိုင်ထိုးပါမယ်เนาะတိုင်တူပွားပြီးတော့ထိုးလိုက်တာပါ။ပြီးရင်ကဲ့ရဲ့အပေါက်မှာလည်းတိုင်တူနှစ်တိုင်ထိုးပါမယ အဲ့ဆိုရင်ဒီမှာ round 2ပြပါပြီ round 2ပြီးသွားရင်ခုနကတုန်းကဖုံးမီးတစ်ခုထိုးခဲ့တဲ့နေရာမှာရှက်ကော်လေးနဲ့စပါမယ်နော်အဲ့ဆိုရင် round 3ဆက်ထိုးပါမယ်နော် round 3 round 3တွဲဖုံးမီးတစ်ခုထိုးမယ် round 3ရကြတော့တိုင်တူတစ်တိုင်းပြီးရင်တိုင်ပွားတစ်တိုင်းစီနဲ့ round 3ဆုံးတဲ့အထိထိုးသွားမယ်နော်ဒီဖုံးမီးတစ်ခုထိုးတာကိုတစ်တိုင်းဆိုပြီးမှတ်မယ်เนาะဒီကက်ရဲ့အပေါင်းမှာတိုင်တူနှစ်တိုင်ပွားမယ်ပြီးရင်နောက်ထပ်ကက်ရဲ့အပေါင်းမှာတိုင်တူတစ်တိုင်းပဲထိုးပါမယ်เนาะတစ်ပေါက်ကြော်မှာပေါက်ပွားသွားတာပါဒီအပေါင်းမှာတိုင်တူနှစ်တိုင်နောက်ထပ်အပေါင်းမှာတိုင်တူတစ်တိုင်းပဲထိုးပါမယ်တိုင်တူနှစ်တိုင်ထိုးမယ်အဲ့ဆိုရင်ဒီ round 3ဆုံးတဲ့အထိဆက်ထိုးသွားမှာမယ်နော်အဲ့ဆိုရင်ဒီမှာ round 3ဆုံးတဲ့အထိပြီးပြီနော် round 3ပြီးသွားရင်ခုနကတော့ဖုံးမီးတစ်ခုတက်ခဲ့တဲ့နေရာမှာရှက်ကော်လေးတစ်ခုထိုးပြီးတော့ဒီ round 3ကိုအဆုံးသတ်လိုက်ပါမယ်နော်ပြီးရင် round 4ထိုးဖို့အတွက်ဖုံးမီးတစ်ခုထိုးမယ် round 4ကကြတော့တစ်ပေါက်ကိုတစ်ထိုင်စီပဲထိုးသွားရပါမယ်တော့ကိုတိုင်တူတိုင်စီပဲထိုးတော့ရပါမယ် round 4ဆုံးတဲ့အထိဆက်ထိုးတော့ပါမယ်နော်အဲ့ဆိုရင်ဒီမှာ round 4ဆုံးတဲ့အထိထိုးပြီးသွားရင်ခုနကတော့ကဖုံးမီးတစ်ခုတက်ခဲ့တဲ့နေရာမှာရှက်ကော်လေးတစ်ခုထိုးပြီးတော့ဆက်လိုက်ပါမယ်ဒါကတော့ round 4ပါနော်ဒီ round 4ထိုးနေအတိုင်းဒီတပောက်ကိုတိုင်တူတိုင်စီ round 7 ထိဆက်ထိုးသွားပါမယ်เนาะ round 7 ထိထိုးလုပ်ပြီးပါပြီเนาะပြီးရင် round 8အတွက်ဖုံးမီးတစ်ခုထိုးမယ်ပြီးရင်ဒီဖုံးမီးတစ်ခုထိုးတာကိုတတိုင်လို့မှတ်ပြီးတော့ဒီကက်ရဲ့အပေါက်မှာတိုင်ရောတတိုင်ထိုးပါမယ်เนาะဒီမှာတ
ไก่ยกาน้ำเป้ามาตะขาทูบานอจะเป้ากูทูเรสวยมาทูผูปีนับเถอะจะเป้ากูทูเรดีมาอับปมมาต้องยิ่งชิมาตะขาเรสวยทูปามเอดากาไก่ยกดูขวานเนาะดูกาไก่ตูดไรไก่ยกไรเน่ร้องไอส่งเนทีทูปียามาบ้าดีมาไก่ยกไรทูปีตัวเองไก่ตูดไรทูเมไก่ตูดไรทูเมไตตูตะคาไตยอตะคาเนราวไอ้ซုံเนี่ยที่สะทูดาบ่แม่เนาะอะสรเองราวไอ้ที่ปีบาบีเนาะราว9โทบู่ด้วยภูมิตะคูโทเมปี้ยินดีกะเล่ดีกะเย่อปอกตะบอกแท้มาเวไตตูตะไรไตตูตะไรปี้ยินไอ้อปอกแท้มาเวไตเล่ตะไรปีเย็นไอ้เป่าเทมาเว้ยตียี่ต่ายสีตรายปีเย็นดีนับเธอไอ้เป่ามาหูโตเป็นนับเธอก็เย่เป่ามาตียี่ต่ายสีตรายปีเย็นไอ้เป่าเทมาเว้ยต่ายเละตรายพี่หญิงไอ้ปอกเทมาเว้ยต่ายตูต่ายโทบะแม่มาတော့ဒီလိုမျိုးကွကွအဖက်လေးရအောင်လို့ပါเนาะခေါင်းလောင်းရဲ့ဒီဘေးပချာလေးပွင့်ပတ်လေးရအောင်လို့ပါပြီးရင်နောက်ထပ်ကဲ့ရဲ့အပေါက်ထဲမှာလဲတိုင်တူတတိုင်တိုင်လက်တတိုင် sorryไตแลตะไตตะเยไตสีตะไตปี้ยินนอกแท้กะเยอปอกมาตะเยไตสีตะไตตะบอกแท้มาอยู่เว่หมูหน่อปอกกูหญ่าถูราเนาะตะเยไตสีตะไตปี้ยินไตและตะไรปีเย็นไอ้ปอกแท้มาเว้ยไตตูสายดีปုံซันโกราวไนซုံเนติดีตะบัดฉาแลลงทูต่อไปมั้ยราวไนซုံเนติทูไปตัวเองเนาะซုံเนติทูไปตัวเองดีนาวซုံภูมิตะคูทูในญามาชักโกลีตะคูทูมั้ยชักโกลีตะคูทูพี่รอภูมิตะคูทูพี่รอฉีซုံตัดไปมั้ยအဲ့ဆိုရင်ဒီလိုပုံစံလေးရမယ်เนาะဒီအတွင်းအစလေးရကြတော့ဒီဘက်မှာထွက်နေတဲ့ဟာလေးကိုအတွင်းကိုအဲ့နဲ့ကောက်ကုတ်လိုက်တာပါเนาะအဲ့ဆိုရင်ဒီခေါင်းလောင်းဒီပုံစံလေးရပြီပေါ့เนาะဒီဟာနဲ့ထက်တူညီရဲ့နောက်ထပ်ဒီလိုပုံစံခေါင်းလောင်းလေးတစ်ခုထပ်ထိုးပါမယ်အဲ့ဆိုရင်ဒီမှာပုံစံတူခေါင်းလောင်းလေးနှစ်ခုထိုးပြပါပြီเนาะပြီးရင်ဒီရောင်လေးနဲ့ရိုးရံလေးအတွက်ပေါ့နော်ဒီအရောင်လေးနဲ့ထိုးပါမယ်အရင်ဆုံးခွင်းအရင်လုပ်ပါမယ်ခွင်းလုပ်ပြီးသွားရင်ဖူမီ16ခုထိုးပါမယ်တဲ့နဲ့တော့ဖူမီ16ခုထိုးပြီးပါပြီဖူမီတစ်ပေါက်ကြော်မယ်ဒီဖူမီနှစ်ခုမြောက်မှာတိုင်တူတတိုင်ထိုးပါမယ်ပြီးရင်ဖွမီ၃ပေါင်းမြောက်မှာတိုင်လဲတတိုင်ထိုးပါမယ်ဒီ၃ပေါင်းမြောက်မှာတိုင်လဲတတိုင်ထိုးမယ်နော်ပြီးရင်ဒီ၄ပေါင်းမြောက်မှာတရေတိုင်ရှိတတိုင်ထိုးပါမယ်5ပေါင်းမြောက်မှာဒီ5ပေါင်းမြောက်မှာတရေတိုင်ရှိနောက်ထပ်တတိုင်ထပ်ထိုးပါမယ်
ปีที่ชาวปอมยามาได้ยินแต่เสียงนกทักทายทักทูบามะคือว่าได้ยินแต่เสียงต้องใจปอนอ๋ออะไรมาปีที่คนปอมยามาตายแล้วทายทูบามะปีที่ชาวปอมยามาตายดูทายทูบามะดีมือเลยป่ะเนาะดีมือเลยยังไงปีเย่ผมไม่ตะคุทูไหมปีเย่ที่เอากระดาบเอาจอมไหมผมไม่ตะคุทูพี่ว่าดาบเอาจอมไหมที่เอากระดาบเอาจอมไหมที่นักเทรนนักเป่าเมียมาแต่งตัวใส่ทูไหมเนาะที่นักเป่าเมียมาแต่งตัวใส่ปีเย่ที่นักเทรนก็จะเป่ามาแต่งเล็ดใส่เนาะအဲ့ဒါကပြီးရင်ဒီဘက်ကပုံစံအတိုင်းပဲเนาะပြီးရင်နောက်ထပ်ကရဲ့ပေါက်မှာတရစ်တိုင်ရှိတထိုင်ထိုးမယ်ပြီးရင်နောက်ထပ်ကရဲ့ပေါက်မှာတရစ်တိုင်ရှိတထိုင်ထိုးမယ်ပြီးရင်နောက်ထပ်ကရဲ့ပေါက်မှာတရစ်တိုင်ရှိတထိုင်ထပ်ထိုးမယ်เนาะစုစုပေါင်းဒီလေပေါက်မှာတရစ်တိုင်ရှိ၃တိုင်ပါပြီးရင်ဒီနောက်ထပ်ကရဲ့ပေါက်မှာတိုင်လက်တထိုင်ထိုးမယ်ပြီးဒီနောက်ဆုံးပေါက်မှာကြတော့တိုင်တူတိုင်ထိုးပါမယ်ဒီလိုပုံစံလေးရပါမယ်ဒီဟာကဖွမီဒီဖွမီဒီတချမ်းပေါ့နော်ဒီဘက်တချမ်းကိုလည်းဒီဖွမီဒီဘက်တချမ်းကိုလည်းဒီဘက်ချမ်းထိုးနေအတိုင်းပဲဒီလိုမျိုးလေးလှည့်ပြီးတော့ထိုးပါမယ်နော်ဆိုရင်ဒီလိုပုံစံလေးရပါမယ်ပြီးရင်ဒီနောက်ဆုံးမှာဒီတိုင်တူထိုးခဲ့တဲ့နေရာဒီဘက်လေးပေါ့ဟိုဘက်ကချမ်းထိုးထားတဲ့နေရာမှာလင်ယာကိုရှက်ကိုလေးတစ်ခုနဲ့ထိုးမယ်ရှက်ကိုလေးတစ်ခုနဲ့ထိုးပြီးတော့မျိုးလေးရှက်ကိုလေးတစ်ခုနဲ့ထိုးပြီးတော့ပိတ်လိုက်မယ်နော်ပိတ်ပြီးတော့ရင်ဖွမီတစ်ခုထိုးပြီးတော့အဆုံးသတ်ပါမယ်ဒီလိုပုံလေးရပါမယ်ပြီးရင်ဖွမီ60ထိုးပါမယ်အရင်ဆုံးခွင်းရင်လုပ်မယ်ခွင်းလုပ်ပြီးရင်ဖွမီ60ထိုးပါမယ်နော်1 2 3 4ဖွမီ60ထိုးပြီးပါပြီနော်ဖွမီ60ထိုးပြီးတော့ရင်နောက်ထပ်ဖွမီတစ်ခုထိုးပြီးတော့အဆုံးသတ်ပါမယ်ပြီးရင်ဒီလိုမျိုးအညီဒီဘက်ထိတ်လေးကိုအညီဒီလိုမျိုးလေးခောက်ပါမယ်ဒီလိုလေးခောက်ပြီးတော့ရင်ခုနကတော့ဒီဖဲပြားမှာဒီမှာဒီအလေတက်တဲ့မှာဖွမီတစ်ခုစီကျော်ခဲ့တဲ့နေရာအဲ့နေရာကနေအကူဒီလိုမျိုးလေးထိုးမယ်ဒီလိုမျိုးလေးထိုးမယ်ပြီးရင်ခုနကတော့ဒီမှာခောက်ထားတဲ့အလေတက်တဲ့ပေါ့နော်အလေတက်တဲ့ကနေပြီးတော့ဒီဟာကိုဆွဲမယ်မှဆွဲမယ်နော်ဆွဲရင်ဒီလိုပါလာလိုက်မယ်ဒီလိုမျိုးပါလာလိုက်မယ်เนาะအဆွဲရင်ဒီလိုမျိုးလေးရလာရင်ဒီဟာကိုယူမယ်ယူပြီးတော့ဒီမချစ်ရင်ထိုးထားတဲ့ဒီအလေတက်တဲ့ပေါ့เนาะအလေတက်ရနေပြီးတော့အကူဆိုင်လိုက်မယ်အကူဆိုင်ပြီးရင်ဒီကအဆောက်ကိုဒီတစ်ဖက်ရဲ့အဆောက်ကိုယူလိုက်မယ်အကကလမ်းမျိုးကုတ်ထိုးလိုက်မယ်မာဒီလိုမျိုးလေးယူမယ်เนาะမျိုးယူမယ်ယူပြီးတော့ဒီအထဲမှာဒီထဲမှာအစရှိရယ်เนาะဒီအစသေးသေးလေးတွေ့လားအဲ့အစလေးနဲ့ချိမယ်เนาะမ
ีมาดีอุตส่าห์เลี้ยงขนาดนี้ทุกอย่างดีเปลี่ยนเบี้ยวแหลมเบี้ยวเลยชิลไลป้าแม่เปลี่ยนเปลี่ยนแหน่มั้ยเปลี่ยนแหน่ให้จะมาดูเรื่องนี้ได้มั้ยเนาะพี่ทีนอกแท้ที่นอกแท้ตะพัดกูเลยอะไรมีปုံสันลงไปมั้ยဒီလိုမျိုးလေးရမယ်เนาะပြီးရင်ဒီလိုမျိုးလေးရမယ်ဒီဟာလေးကတော့အကျုံအဆန်လုပ်လို့ရတယ်เนาะကိုလိုချင်တော့အရှိကြီးဆွဲလို့ရတယ်ဒီလောက်လည်းရတယ်ပေါ့เนาะဒီလိုမျိုးလေးရပါမယ်ထဲရတော့ဒီလိုမျိုးလေးပါเนาะအဲ့ဆိုရင်ဒီခေါင်းလောင်းထိုးနီလေးကိုလိုက်ထိုးလို့အဆင်ပြေမယ်လို့ထင်ပါတယ်ကျေးဇူးတင်ပါတယ်နောက်ထပ်ဗီဒီယိုတစ်တည်းလည်းတင်ပြီးမှဖြစ်လို့ YouTube Channel လေးကိုလိုက်ရ Subscribe လုပ်ထားပြီးနော်ကျေးဇူးတင်ပါတယ်